မင်္ဂလာမနက်ပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစည်းအဝေးမှာ2022ခုနှစ်ဇွန်လ23ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆုံးအမှုချိန်များမှာနေပြည်တော်မှာ23ဒီဂရီဆဲလ်စီယက83ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ25ဒီဂရီဆဲလ်စီယက်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆဲလ်စီယက်81ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးထူးမှဖမ်းမြန်ရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရမတိမ်အထက်တက်မှာတိမ်လူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလိုလိုမှာတိမ်အထက်တက်မှာတိမ်လူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရမမောက်တုံလေးအားနည်းငယ်မှာအားအထက်တက်ရှိနေပါတယ်။မြန်မာပင်လယ်ပြင်မှာလည်းလှိုင်းအထက်တက်ရှိပါမယ်။လှိုင်းအမြင့်မှာမြန်မာကန်ရယ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာအားပေမှာရှစ်ပေကန်ရှိနေပါလေ။ဒီကနေ့ညနေအထိခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ချစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျချင်းပြည်နယ်ရှမ်းပြည်နယ်နေပြည်တော်ကယားပြည်နယ်ကိုယ်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစစ်စိတ်နဲ့ကချင်ပြည်နယ်၊ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမှုတချို့ရပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချို့ရပါမယ်။အမြင့်ဆုံးပူချိန်မှာ37ဒီဂရီဆဲလ်စီယက်88ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်နေတော်ရအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆဲလ်စီယက်90ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတော်ရအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်စီယက်69ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်ကတော့မောက်တုံလေးအားနည်းငယ်မှာအားအသင့်အတင်ရှိပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ။